နှစ်ဖက်တိုက်ပွဲကြောင့်တနင်္သာရီတိုင်းရှိပုံပြင်းတနင်္သာရီပြည်အောင်စုလမ်းမိုင်ဆယ်ရည်နီးပါးကြာဖြတ်တန်းသွားလာခွင့်ကန့်သတ်ထားတဲ့အတွက်ကုန်ပစ္စည်းတင်ပို့မှုအပါအဝင်သွားရေးလာရေးကအစအခက်အခဲဖြစ်လာတယ်လို့ဒေသခံတွေကတင်ထိုင်မှုပြောပါတယ်ပြီးခဲ့တဲ့ဧပြီလ29ရက်နေ့ကစပြီးပုံပြင်းတဲ့တနင်္သာရီနယ်စပ်ရှိစစ်ကောင်စီရဲ့တစ်တုံညာနှစ်တုံညာပွိုင်ကုန်းကိုတော်လန်ရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်းရောက်တိုက်ခိုက်ခဲ့ရကနေမေလ9ရက်နေ့အထိနှစ်ဖက်တိုက်ပွဲပြင်းထန်နေရပါ။အဲ့ဒီတိုက်ပွဲကြောင့်ကုန်တင်ကားတွေဟာတနင်္သာရီမြို့နယ်အတွင်းပိတ်မိနေပြီးဒေသခံပြည်သူတွေကလည်းလမ်းမိုင်ဆက်သွယ်ရေးအတွက်ရေလမ်းကိုသာအဓိကအသုံးပြုနေရတယ်လို့ဒေသခံတွေကပြောပါတယ်။ဒါပြင်ကော့တောင်ပုတ်ပြင်းကလည်းမြိတ်မျိုးတို့တွားရောက်မဲ့ကုန်တင်ကားတချို့ကလည်းပြည်ကြီးမန္တိုင်းမျိုးနီးပိတ်မိနေပြီးရှေ့ဆက်သွားလို့မရတာကြောင့်ရောက်ရနေရမှာပဲစခန်းချရန်နာနေကြရတယ်လို့သိရပါဗျ။ပုတ်ပြင်းတင်းသားကြီးလမ်းမိုင်းတိုက်ပွဲကြောင့်ဒေသခံပြည်သူတွေဟာမြိတ်မျိုးတို့တွားရောက်ဖို့အတွက်ဆက်လီကားအဖြစ်တဦးလျင်ချက်3000လုံးပေးဆောင်နေရတယ်လို့ပုတ်ပြင်းဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။အလာတူမြိတ်တဝဲပြည်တော်စုလမ်းမရှိတရချောင်းမြို့နယ်ပရက်ကျေးရွာနီးမှာစစ်ကောင်စီတပ်နဲ့တော်လိုင်းရင်အင်အားစုပူးပေါင်းတပ်ဖွဲ့တို့ကြားနှစ်ဖက်တိုက်ပွဲတွေပြင်းထန်နေတဲ့အတွက်ဖြတ်တန်းသွားလာခွင့်ကိုကန့်သတ်ထားတာပါ။တနင်္သာရီတိုင်းမှာတော့ပြီးခဲ့တဲ့ဧပြီလကစပြီးပုံပြင်းတနင်္သာရီပလောတရချောင်းနဲ့တဝဲမြို့နယ်တို့မှာနှစ်ဖက်တိုက်ပွဲတွေပုံမှုပြင်းထန်လာသလိုစစ်ကောင်စီဘက်ကလေကြောင်းအုံပြတိုက်ခိုက်မှုတွေပုံမှုပြုလုပ်လာတယ်လို့တော်လိုင်းရင်တပ်ဖွဲ့တွေထံကနေသိရပါဗျ။